ကပ္ပုချံခန်းကြီး43အငယ်1မှ15ခန္ဓာပြည်၌အလွန်အစာခုံးမသည်ဖြစ်၍အေဂုတုပြည်မှဆောင်ခဲ့သောစပန်းကိုစားကုန်ပြီးမှအဖကတဖန်တော်၍ငါတို့စားเสียအနှဲငယ်ကိုဝယ်ချပါဦးဟုဆို၏ယူဒကလည်းထိုသူသည်ကျွန်ုပ်တို့ကိုကြက်ကြက်ချင်းချောက်လျင်တင်တို့ညီမပါလျင်ငါမျက်နာကိုမမြင်ရဟုပြောထားပြီကျွန်ုပ်တို့ညီကိုထဲ့လျင်တွား၍အဖစားဖို့ရန်ဝယ်ပါမည်ညီကိုမထဲ့လျင်မတော်ပါအကြောင်းမူကားထိုသူကတင်တို့ညီမပါလျင်ငါမျက်နာကိုမမြင်ရဟုပြောထားပြီဟုအဖအားပြန်ဆိုလေ၏ဤဖရီလာကလည်းတင်တို့၌ညီရှိမန်းကိုထိုသူအားပြော၍အဘဲကြောင့်ငါကိုညှင်းဆဲကြသည်ဟုဆိုသောသူတို့ကထိုသူသည်ကျွန်ုပ်တို့၏အကြောင်းအရာအမျိုးအနွယ်တို့ကိုကြက်ကြက်မေးလျက်တင်တို့အဖအသက်ရှင်သေးသလားညီရှိသေးသလားဟုမေးသောအခါကျွန်ုပ်တို့သည်သူ၏စကားသဘောကိုလိုက်၍ပြန်ပြောရပါ၏တင်တို့ညီကိုဆောင်ခဲ့ကြဟုသူပြောမိကိုကျွန်ုပ်တို့သည်အမှန်သိနိုင်ပါသလားဟုဆိုကြ၏ယူဒကလည်းသူငယ်ကိုကျွန်ုပ်နှင့်အတူလွတ်ပါတို့ပြုလျင်အဖမှဆက်၍ကျွန်ုပ်တို့နှင့်သူငယ်များတို့သည်မတည်အသက်ရှင်ပြီးအကြောင်းကျွန်ုပ်တို့ထား၍တွားကြပါမည်ကျွန်ုပ်သည်သူ၏အာမခံဖြစ်ပါမည်ကျွန်ုပ်တွင်သူ့ကိုတောင်းပါသူ့ကိုပြန်၍မဆောင်အဖရှိမှမထားလျင်အစင်မပြတ်အပြစ်ကိုခံပါစေဤမြတ်လောက်မဖြစ်နွယ်လျင်အကယ်၍ဒုတိယအချိန်တွင်ပြန်ရောက်ပါပြီဟုအဖဣဒရီလာအားဆို၏အဖဣဒရီလာကလည်းတို့ဖြစ်လျင်ဤတို့ပြုကြလောထိုသူအားဆက်ဆရာဖို့တင်တို့အိဝတို့တွင်ခန္ဓာပြည်အတိအမျိုးအကောင်းဆုံးဒီဟုသောဘာလဆန်စီအနေငယ်ပြားရည်အနေငယ်နန္တမျိုးမူရန်စီတိအေဒီဘာဒံတီတို့ကိုယူကြလောတင်တို့လက်၌ငွေနဆကိုလည်းယူကြလောအိဝတွင်ဆောင်ခဲ့သောငွေကိုတဖန်လက်၌ဆောင်သွားကြဦးလောထိုအမှုသည်တတိလက်သောအမှုဖြစ်ဟန်ရှိ၏တင်တို့ညီကိုလည်းယူ၍တဖန်ထိုသူတို့ထံထသွားကြလောထိုသူသည်တင်တို့အကိုတယောက်နှင့်ဘင်ယာမင်ကိုလွတ်လိုက်မိအကြောင်းတင်တို့သည်သူစိတ်နှင့်တွေ့ရသောအခွင့်ကိုအနန္တတကုရှင်ဘုရားသခင်ပေးတော်မူပါစေသောတို့ရတွင်ငါသည်တားဆုံးခြင်းကိုခံရလျင်ခံရတော်မူဟုတားတို့အားဆိုသည့်အတိုင်သူတို့သည်ထိုလက်ဆောင်ကို၎င်းမိမိလက်၌ငွေနဆကို၎င်းဗင်ယာမင်ကို၎င်းယူ၍ထပြီးလျှင်အဲဂုတ်တို့ပြည်သို့တွား၍ယောသတ်ရှိမှရည်နေကြ၏အငယ်16မှ25သူတို့နှင့်အတူဗင်ယာမင်ပါလာဒီကိုယောသတ်မြင်လျှင်ဝန်စည်းကိုခေါ်၍ဤသူတို့ကိုအိမ်တို့ခေါ်တော်လောအကောင်များကိုတတ်၍စားစရာကိုပြင်ဆင်တော့သူတို့သည်ငါနှင့်အတူမွန်းတက်စာကိုစားရကြလိမ့်မည်ဟုမာထာဒီတိုင်ဝန်စီပြုပြီသူတို့ကိုယောသအိမ်တို့ခေါ်သွား၏ယောသအိမ်တို့ခေါ်သွားသောအခါသူတို့သည်ငါတို့အိမ်၌ယမန်ပြန်ပြေးသောငွေကြောင့်ခေါ်သွင်းပြီသူသည်အမှုရှာလိမ့်မည်ငါတို့ကိုအပြစ်ပြုသည်ဖြင့်ကျွန်ခံစီ၍မြဲတို့ကိုသိမ့်လိမ့်မည်ဟုဆိုကြပြီလင်ယောသ၏ဝန်စီ၏အနီးသို့ချဉ်ကပ်၍အိမ်တကားနားမှနှုတ်ဆက်လျက်သခင်ယမန်ကအကျွန်ုပ်တို့သည်အစာကိုဝယ်ခြင်းဟံအမှန်လာပါ၏စခန်းတို့ရောက်၍အိတ်များကိုဖွင့်သောအခါလူတိုင်းဆိုင်သောငွေသည်အလင်းမလျော့ပဲအိတ်ဝတ်တွင်ရှိပါ၏ထိုငွေကိုတပန်းဆောင်ခဲ့ကြပါပြီယခုလည်းအစာကိုဝယ်ခြင်းဟံအခြားသောငွေကိုကို၌ဆောင်ခဲ့ကြပါ၏ထိုငွေကိုကျွန်ုပ်တို့အိတ်များ၌အဘယ်သူထားသည်ကိုမသိနိုင်ပါဟုဆိုကြတော့ဝန်စီကချမ်းသာပါစေမစိုးရင်ကြနှင့်တင်တို့ဖျားသခင်တင်တို့အဖအီဖျားသခင်သည်တင်တို့အိတ်များ၌ဗန္တာကိုတနာတော်မူပြီးတင်တို့ငွေကိုငါခံရပြီဟုဆိုသည်ဖြင့်ရှီမန်ကိုထုတ်၍အလိုက်လေ၏ယောသအိမ်တို့တွင်ပြီးမှဝန်စီသည်ရေကိုပေး၍ခြေဆီးစေ၏မြဲတို့ကိုလည်းကျွေးလေ၏မွန်းတဲ့အချိန်၌ယောသလာလိမ့်မည်ဟုသူတို့သည်မျော်လင့်၍လက်ဆောင်ကိုပြင်နှင့်ကြ၏ထိုအိမ်၌သူတို့သည်အစာကိုစားရလိမ့်မည်ဟုသူတို့သည်ကြားလေတည်းအငယ်26မှ34
ယောသတိအိမ်သို့ရောက်သောအခါသူတို့သည်ကို၌ပါသောလက်ဆောင်ကိုအိမ်ထဲယောသထံသို့တွေး၍သူရှိမှဥညွတ်ချလျက်နေကြ၏ယောသတိနှုတ်ဆက်ပြီးလျှင်တင်တို့အဖကြီးဟုသောတင်တို့အရင်ပြောသောအသက်ကြီးသူသည်ကျမ်းမာပါ၏လောအသက်ရှင်သေး၏လောဟုမေးလျှင်သူတို့ကကိုရောချွန်ကျွန်တော်တို့အဖသည်ကျမ်းမာပါ၏အသက်ရှင်ပါသေး၏ဟုလျှောက်လျက်ဥညွတ်ချ၍ရှစ်ခိုးလျက်နေကြ၏ထိုအခါယောသတိမျှော်ကြည့်၍မိမိအမိဤသားမိမိညီရင်ဘယံမင်းကိုမြင်လျင်ဤသူကတင်တို့အရင်ပြောသောတင်တို့ညီဖြစ်တော်ဟုမေးလျင်တင့်ကိုဖျားသခင်ကယ်မတနာတော်မူပါစေသောငါသားဟုဆိုပြီးမှညီရင်းကိုမြင်ရ၍ကျင်နာသောစိတ်ရှိသောကြောင့်အလင်းမြန်ထသွားလေ၏ငိုရာရက်ကိုရှာသဖြင့်အိတ်ခမ်းထဲသို့ဝင်၍ငိုလေ၏တဖန်မျက်နှာကိုတိ၍အိန္ဒြေချုပ်တီးလျက်ပြင်သို့ထွက်ပြီးလျင်စပွဲကိုပြင်ကြဟုအမေရှိယောသပုတ္တပွဲအကူတို့ပုတ္တပွဲယောသနှင့်စားသောအေဂုတ်ထုလူတို့ပုတ္တပွဲအတီးအတီးတို့ကိုပြင်ကြ၏အေဂုတ်ထုလူတို့သည်ဟေပြဲလူတို့နှင့်အတူမစားရထိုအမှုကိုအေဂုတ်ထုလူတို့သည်ယွန်တက်ကြ၏ညီကိုတို့သည်အကြီးမှဆ၍အငယ်တိုင်အောင်အရွယ်အလိုက်ယောသရှိမှထိုင်နေကြ၏သူတို့သည်အချင်းချင်းကြိရှု၍အံ့ဩခြင်းရှိကြ၏ယောသတိလေသူတို့စားရန်အဖို့အတီးအတီးတို့ကိုမိမိထံမှပေးလိုက်၏။ဘယံမင်ရသောအဖို့သည်အကိုတို့ရသောအဖို့ထက်ငါးဆများသည်။သူတို့သည်တောက်၍ပျော်မွေ့ခြင်းသို့ရောက်ကြ၏။